မင်္ဂလာပါခင်ဗျာ e-square b ကွန်ပျူတာမှကြိုဆိုပါရစေကျွန်တော်ကတော့နိုင်လင်းထုံးပါကျွန်တော်ကဒီရဲ့သင်ခန်းစာလေးမှာဆိုရင်တော့ဓာတ်ပုံဖိုင်ကနေပြီးတော့မှစာသားဖိုင်အဖြစ်ပြောင်းလို့ရနိုင်တဲ့နီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်တို့ဓာတ်ပုံဖိုင်ကနေပြီးတော့မှစာသားအဖြစ်ပြောင်းလဲခြင်းတဲ့အခါမှာကျွန်တော်တို့ပြောင်းလို့ရနိုင်တဲ့နီလန်းတွေကတော့ကျွန်တော်တို့အများကြီးပဲကျွန်တော်တို့ရှိတယ်အဲ့ထဲကနေပြီးတော့မှကျွန်တော်တို့အလွယ်ကူဆုံးနဲ့Microsoft Word နဲ့ Excel ကိုအသုံးပြုပြီးတော့မှဓာတ်ပုံဖိုင်ကနေပြီးတော့စာသားဖိုင်အဖြစ်ပြောင်းလို့ရနိုင်တဲ့နီလန်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်သူ့မှာတော့ကျွန်တော်တို့အားနည်းချက်လေးတွေတော့ရှိတယ်ပေါ့နော်ကိုက Microsoft Office version ကိုကျွန်တော်တို့2010 2013သုံးတဲ့သူတွေကတော့တိတ်ပြီးတော့အဆင်ပြေမှာမဟုတ်ဘူးကျွန်တော်တို့ Microsoft Office ကို2016နဲ့အထက် version တွေသုံးတဲ့သူတွေကတော့အခုနီလန်းလေးတွေအတိုင်းကျွန်တော်တို့ဓာတ်ပုံဖိုင်ကနေပြီးတော့စာသားအဖြစ်လိုက်ပြီးတော့မှပြောင်းလို့ရမှာဖြစ်ပါတယ်ကျွန်တော်ကတော့နမူနာအနေနဲ့ဒီမှာဓာတ်ပုံလေးတစ်ပုံရိုက်ထားပါတယ်ကျွန်တော်တို့ Excel ဇယားကွက်ဖိုင်လေးတွေဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ salary payment list ဆိုပြီးတော့မှဒီမှာဇယားဖိုင်လေးဓာတ်ပုံရိုက်ထားတယ်ပေါ့နော်အဲ့တော့ဒီရဲ့ဇယားဖိုင်မှာပါနေတဲ့စာသားတွေကိုကျွန်တော်တို့ကMicrosoft Word မှာ table ဆွဲပြီးတော့မှအစာအဆုံးပြန်ပြီးတော့မှရိုက်ရတော့မှာပဲဖြစ်ဖြစ်ဒါမှမဟုတ် Excel ထဲမှာဒီရဲ့ဇယားလေးကိုတပုံစံနဲ့ဖြစ်အောင်ပြန်ပြီးတော့မှကူးထည့်ချင်တာပဲဖြစ်ဖြစ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့ရိုက်နေတယ်ဆိုရင်ကိုယ့်အတွက်အချိန်တွေကြာနိုင်တယ်ပေါ့နော်ကျွန်တော်တို့ရေးရမယ့်စာလေးတွေကနည်းနည်းလေးဆိုရင်တော့ညှပ်ဆန်မှုရှိပေမဲ့ကျွန်တော်တို့ဇယားဖိုင်ကြီးကလည်းအများကြီးရေးရမယ့်စာတွေကလည်းအများကြီးဆိုရင်တော့ကိုယ်တိုင်လိုက်ပြီးတော့ရိုက်နေတယ်ဆိုရင်ကိုယ့်အတွက်အချိန်တွေရမ်းကြာမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်ရိုက်စရာမလိုဘဲနဲ့အခုလိုမျိုးဓာတ်ပုံဖိုင်ကနေပြီးတော့မှစာသားဖိုင်အဖြစ်ကျွန်တော်တို့အလွယ်ကူဆုံးနဲ့ပြောင်းလဲလို့ရနိုင်တဲ့နီလန်းလေးဖြစ်ပါတယ်ဒီရဲ့ဓာတ်ပုံလေးကိုကျွန်တော်တို့ကစာသားအဖြစ်ပြောင်းလဲပြမှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ Microsoft Word software လေးမှာတစ်ချက်လောက်ပြောင်းလဲမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Microsoft Word software လေးဖွင့်မယ်ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ blank document ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးလိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့အစောနောက်ကကျွန်တော်တို့ပြောင်းလဲခြင်းတဲ့ဓာတ်ပုံလေးကိုဒီရဲ့ Microsoft Word ထဲမှာကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ insert ထဲကနေပြီးတော့မှ picture ဆိုတဲ့ထဲကိုဝင်နေthis device ဆိုတဲ့ထဲကိုဝင်ပြီးတော့မှအစောနောက်ကပြောင်းလဲခြင်းတဲ့ဇယားကွက်ဖိုင်လေးကိုကျွန်တော်တို့ဓာတ်ပုံလေးကိုထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီမှာ desktop ပေါ်မှာအဲ့ဒီ file လေးတင်ထားပါတယ်သူ့မှာကျွန်တော်တို့ဒီမှာ Excel ဆိုပြီးတော့မှ PNG ပုံလေးနဲ့ကျွန်တော်တို့စေထားတာပေါ့နော်ဒါကြောင့်ဒီရဲ့ပုံလေးကိုကျွန်တော်တို့ select လေးပေးပြီးတော့မှအောက်မှာကျွန်တော်တို့ insert ဆိုတာလေးတစ်ချက်လောက်နှိပ်လိုက်ပါမယ်အခုဒီမှာကျွန်တော်တို့ insert နှိပ်လိုက်တာနဲ့တပြိုင်တည်းဒီရဲ့ဓာတ်ပုံလေးကကျွန်တော်တို့ Microsoft Word ထဲမှာတစ်ချက်လောက်ရောက်လာတယ်ဒါပေမဲ့ဒီပုံကိုကျွန်တော်တို့ကနေရာတွေရွှေ့ကြည့်လိုက်လို့ဆိုရင်သူကရွှေ့လို့မရနိုင်ဘူးဒါကြောင့်သူ့ကိုနေရာတွေရွှေ့လို့ရအောင်အပေါ်မှာရှိနေတဲ့ layout option ဘောက်လေးမှာတစ်ချက်လောက်နှိပ်ပြီးရင်တော့ဒီမှာကျွန်တော်တို့ infra or text ဆိုတာလေးရွေးလိုက်ဒါဆိုရင်တော့ဒီရဲ့ဓာတ်ပုံလေးကကျွန်တော်တို့နေရာတွေရွှေ့လို့ရသွားမယ်ဒါကနေပြီးတော့မှကျွန်တော်တို့ site တွေအကြီးအသေးချိန်ချင်တယ်ဆိုရင်လည်းကျွန်တော်တို့အကုန်လုံးကိုပြုပြင်လို့ရသွားမှာဖြစ်ပါတယ်ဒီတော့လက်ရှိဒီရဲ့ပုံလေးကဓာတ်ပုံအနေနဲ့ကျွန်တော်တို့ Microsoft Word ထဲမှာပုံမှန်တန်းလေးပဲထည့်ထားတာဖြစ်တဲ့အတွက်ဒီရဲ့ပုံကကျွန်တော်တို့စာသားအဖြစ်မပြောင်းလဲသေးဘူးဒါကြောင့်ဒီပုံကိုကျွန်တော်တို့အရင်ဆုံးပုံလေးထည့်ပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ picture format ဆိုတဲ့ထဲကိုဝင်မယ်ပြီးပြီဆိုရင်တော့ဒီမှာ collection ဆိုတဲ့ထဲကိုဝင်မယ်ဝင်လိုက်တာနဲ့တပြိုင်နက်သူ့မှာကျွန်တော်တို့ရှာပန်အနေထားလေးတွေအတိုးအလျှော့ကျွန်တော်တို့လုပ်လို့ရပါတယ်ဒီမှာဆိုရင်တော့သူကရှာပန်0ဆိုပြီးတော့ဖြစ်နေပါတယ်ကျွန်တော်တို့ကဒီပုံလေးကိုစလုံးလေးတွေကိုပို့ပြီးတော့မှကြည်လင်ပြသမှုအားကောင်းလိုချင်တယ်ဆိုရင်တော့သူ့မှာကျွန်တော်တို့ရှာပန်အနေထားလေးတွေကိုအတိုးအလျှော့ကျွန်တော်တို့လုပ်ပေးလို့ရပါတယ်ကိုကစလုံးတွေဘိုးထည့်ထားတယ်ဆိုရင်တော့ဒီရှာပန်အနေထားကိုကျွန်တော်တို့ short ပေါ့နော်အခုဒီမှာတော့ကျွန်တော်ကရှာပန်အနေထားကို25% လောက်ကျွန်တော်တို့တိုးလိုက်မှာဖြစ်ပါတယ်ဒါကြောင့်ဒီရဲ့ပုံလေးကိုကလစ်တစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးပြီဆိုရင်တော့ဒီရဲ့ file လေးကိုကျွန်တော်တို့ကသိမ်းပေးပါမယ်ဒါကြောင့် file နဲ့နေပြီးတော့စေ့စွာလေးနဲ့ကျွန်တော်တို့သိမ်းလိုက်ပါမယ်ပြီးပြီဆိုရင်တော့ browse ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုယ့်ရဲ့ကွန်ပျူတာထဲမှာဘယ်နေရာမှာသိမ်းမှာလဲကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာက desktop ပေါ်မှာတင်မှာဖြစ်တဲ့အတွက် desktop ကိုကျွန်တော်တို့ရွေးလိုက်ပါတယ်ပြီးရင်တော့ file name လေးကိုကြိုက်တဲ့ file name လေးပေးလိုက်ပါမယ်ကျွန်တော်ကတော့အခုဒီမှာ tab file ဆိုပြီးတော့မှကျွန်တော်ပေးလိုက်ပါတယ်ပြီးရင်ရေးကြည့်တဲ့နေရာလေးကဒီအောက်ကနေရာလေးပါကျွန်တော်တို့ save as type ဆိုတဲ့ format ရွေးတဲ့နေရာလေးမှာ Word document ဖြစ်နေလို့မရပါဘူးဒီရဲ့နေရာလေးမှာကျွန်တော်တို့ PDF format လေးပြောင်းပေးရမှာဖြစ်ပါတယ်ဒါကြောင့်ဒီနေရာလေးမှာ PDF ဆိုတာလေးကျွန်တော်တို့ရွေးပေးထားပါမယ်ရွေးပြီးသွားပြီဆိုရင်တော့အောက်မှာရှိနေတဲ့ save ဆိုတာလေးနှိပ်ပြီးတော့မှဒီရဲ့ file လေးကိုကျွန်တော်တို့သိမ်းပေးလိုက်ရမှာဖြစ်ပါတယ်သိမ်းလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ PDF reader ကနေပြီးတော့တစ်ဆင့်
PDF format လေးနဲ့ကျွန်တော်တို့ပုံလေးတစ်ပုံကျွန်တော်တို့ PDF file အနေနဲ့သိမ်းလာတာလေးတွေ့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရပါပြီ clone နဲ့ပိတ်လိုက်တော့မယ်ဒီရဲ့ Microsoft Word file ကြီးကလည်းကျွန်တော်တို့မလိုအပ်တော့ဘူး clone နဲ့ပိတ်လိုက်ပါမယ်တုံးစိတ်နဲ့ပဲကျွန်တော်တို့မသိမ်းတော့ဘူးပေါ့နော်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာအစောနာကကျွန်တော်တို့ PDF file အနေနဲ့သိမ်းခဲ့တဲ့ PDF file လေးက desktop ပေါ်မှာကျွန်တော်တို့တင်ထားတာဖြစ်ပါတယ်အဲ့ဒီ file လေးကိုကျွန်တော်တို့က Microsoft Word မှာတစ်ချက်ပြန်ပြီးတော့မှဖွင့်ပေးရပါမယ်လောက်ရတဲ့အဆင့်လေးကတော့နည်းနည်းလေးများတယ်ဒါပေမဲ့ကျွန်တော်တို့သေချာလေးလိုက်ပြီးတော့မှလေ့လာကြည့်ပေးပါနော်အခုဒီမှာ Microsoft Word software လေးထပ်ပြီးတော့မှဖွင့်လိုက်ပါမယ်ဖွင့်ပြီးသွားပြီဆိုရင်တော့အစောနာကကျွန်တော်တို့ PDF file အနေနဲ့သိမ်းခဲ့တဲ့ပုံလေးကိုပြန်ပြီးတော့မှဖွင့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ open ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ browse ဆိုတဲ့ထဲကိုဝင်မယ် browse ထဲကိုဝင်ပြီးသွားပြီဆိုရင်တော့အစောနာကကျွန်တော်တို့ PDF file သိမ်းခဲ့တဲ့ file လမ်းကြောင်းလေးကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာ desktop ပေါ်မှာတင်ထားတာဖြစ်တဲ့အတွက် desktop ကိုရွေးပြီးတော့မှ tab file ဆိုတဲ့ဒီရဲ့ PDF file လေးကိုတစ်ချက်လောက်ဆက်လက်ပေးမယ် open ဆိုပြီးတော့နှိပ်လိုက်ပါမယ် open နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ခဏလေးကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရသွားပြီပေါ့နော်အစောနာကကျွန်တော်တို့ဓာတ်ပုံအနေထားတိုင်းမဟုတ်တော့ဘဲနဲ့ကျွန်တော်တို့စာသားတွေကိုကျွန်တော်တို့ပြန်လည်ပြီးတော့မှပြုပြင်လို့ရသွားပြီဖြစ်ပါတယ်ဒီမှာကျွန်တော်တို့အကုန်လုံးကိုဆက်လက်ပေးလို့ရတယ်ဖောက်ဆိုင်တွေကျွန်တော်တို့အကြီးအသေးချိန်လို့ရတယ်ပြီးရင်ကျွန်တော်တို့ဖောက်နေအပြောင်းလဲလုပ်လို့ရတယ်ဘိုးတွေကျွန်တော်တို့ထည့်ခဲ့လို့ရပါတယ်အကုန်လုံးကိုဒါဆိုရင်တော့သူကဓာတ်ပုံကနေပြီးတော့မှစာသားအဖြစ်ကျွန်တော်တို့ပြောင်းလဲသွားပြီဖြစ်ပါတယ်စလုံးတွေလွဲနေလို့ကျွန်တော်တို့ဖြတ်ပြီးတော့ပြန်ပြင်မယ်ဆိုရင်လည်းအကုန်လုံးကိုကျွန်တော်တို့ပြုပြင်လို့ရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အလွယ်ကူဆုံးဓာတ်ပုံဖိုင်ကနေပြီးတော့မှစာသားဖိုင်အဖြစ်ကျွန်တော်တို့ပြောင်းလို့ရနိုင်တဲ့နီလန်လေးတွေဖြစ်ပါတယ်သူ့မှာကျွန်တော်တို့အားနည်းချက်လေးကမြန်မာစာစလုံးတွေကိုတော့ကျွန်တော်တို့ပြောင်းလဲမပေးနိုင်ဘူးပေါ့နော်ဒီတော့ကျွန်တော်တို့မြန်မာစာစလုံးလေးတွေကိုပြောင်းတဲ့အခါမှာဘယ်လိုပေါ်လဲဆိုတာလေးကိုသိရအောင်ကျွန်တော်မြန်မာစာပါတဲ့ဓာတ်ပုံလေးတစ်ခုကိုလည်းထပ်ပြီးတော့မှကျွန်တော်ပြပေးပါမယ်ဒါကြောင့်ဒီရဲ့ဟာလေးတော့ကျွန်တော်တို့ရလောက်ပြီလို့ထင်တယ်เนาะသူ့ကိုကျွန်တော်တို့ပိတ်လိုက်ပါတော့မယ်ဒုံးစစ်လေးနဲ့လုံးလိုက်အခုဒီရဲ့ပုံမှာဆိုရင်ကျွန်တော်ဒီမှာအောက်မှာနည်းနည်းလေးသိတာအောင်ကျွန်တော်ဒီမှာကျွန်တော်နာမည်လေးရေးပေးထားတယ်ပေါ့နော်အဲ့တော့ဒီရဲ့ file ကိုကျွန်တော်တို့ကပြန်လည်ပြီးတော့မှပြောင်းကြည့်လိုက်ပါမယ်ဒီရဲ့အောက်မှာရှိနေတဲ့မြန်မာစာစလုံးလေးမှာသူကဘယ်လိုမျိုးလေးဖြစ်နေလဲဆိုတာကိုကျွန်တော်တို့သိရအောင်မှာကျွန်တော်တစ်ချက်ပြပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Microsoft Word file လေးတစ်ချက်လောက်ဖွင့်မယ်ဖွင့်ပြီးသွားပြီဆိုရင်တော့ black document ဆိုတဲ့ထဲကိုဝင်ပါမယ်အစောနာအတိုင်းပဲကျွန်တော်တို့ဓာတ်ပုံလေးကို insert ထဲကနေပြီးတော့ picture ဆိုတဲ့ထဲကိုဝင်မယ် this device ဆိုတဲ့ထဲကိုဝင်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့အစောနာကကျွန်တော်တို့မြန်မာစာပါတဲ့ဓာတ်ပုံလေးကိုတစ်ချက်လောက်ဆက်လက်ပေးပြီးတော့မှ insert ဆိုတာလေးနှိပ်လိုက်ပါမယ်ပြီးပြီဆိုရင်တော့ option layer option မှာကျွန်တော်တို့ in front of tab ကိုရွေးပြီးတော့မှစာရွက်ထဲမှာကျွန်တော်တို့နေရာလေးတွေချိန်ပေးလို့ရတယ်အခုဒီရဲ့ပုံမှာဆိုရင်အောက်မှာကျွန်တော်တို့မြန်မာစာစလုံးလေးတွေပါနေတယ်ဒီတော့မြန်မာစာစလုံးတွေပါနေတာဖြစ်တဲ့အတွက် collection ဆိုတဲ့နေရာလေးမှာကျွန်တော်တို့ရှာပန်လေးမှာနည်းနည်းလေး 25% လောက်ပဲထားပေးမယ်ပြီးပြီဆိုရင်တော့ final နဲ့ပြီးတော့ save ဆိုတာလေးနဲ့ကျွန်တော်တို့သိမ်းပေးလိုက်ပါမယ် browse ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ save as type ဆိုတဲ့နေရာမှာအစောနာကလိုပဲ PDF format လေးပြောင်းပါမယ်ဒီရဲ့နေရာလေးမှာကျွန်တော်တို့ကိုပေးခြင်းတဲ့ file name လေးကျွန်တော်တို့ပေးခဲ့လို့ရပါတယ် desktop ပေါ်မှာကျွန်တော်တို့သိမ်းလိုက်ပါမယ် save နဲ့သိမ်းလိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာ PDF file လေးနဲ့သိမ်းပြီးသွားပြီဖြစ်ပါတယ်ဒါတွေအားလုံးကိုကျွန်တော်တို့က clone နဲ့ပေးလိုက်လို့ရသွားပါပြီပြီးရင်တော့နောက်ထပ်တစ်ခေါက်ကျွန်တော်တို့ဒီမှာ Microsoft Word file လေးတစ်ချက်လောက်ပြန်ဖွင့်မယ်အစောနာကကျွန်တော်တို့ PDF file ပြုလုပ်ခဲ့တဲ့ file လေးကိုပြန်လည်ပြီးတော့မှဖွင့်မှာဖြစ်တဲ့အတွက် open ဆိုတဲ့ထဲကိုဝင်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ browse ဆိုတဲ့ထဲကိုဝင်မယ်အစောနာကကျွန်တော်တို့သိမ်းခဲ့တဲ့ desktop ပေါ်မှာရှိနေတဲ့ TTT ဆိုတဲ့ file name လေးနဲ့ကျွန်တော်တို့သိမ်းခဲ့တာဖြစ်တဲ့အတွက် TF file လေးကိုဆက်လက်ပေးပြီးတော့ open ဆိုပြီးတော့လုပ်လိုက်ပါမယ်လုပ်လိုက်တဲ့အခါမှာကျွန်တော်တို့အခုဒီမှာသူကအခုလိုမျိုးလေးသူကပြောင်းလဲပေးသွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီအောက်မှာရှိနေတဲ့မြန်မာစာစလုံးလေးကတော့ကျွန်တော်တို့စလုံးပေါင်းတပ်ပုံတွေတော့ကျွန်တော်တို့မှန်နေတာတွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာသူ့မှာစလုံးတွေပြန်ပြီးတော့မှပြင်ကျင်တယ်ဆိုရင်ပြင်လို့ရနေမှာမဟုတ်ဘူးပေါ့နော်ဒါကတော့ကျွန်တော်တို့ Microsoft Word နဲ့ပြောင်းတဲ့အခါမှာသူကမြန်မာစာစလုံးတွေကိုတော့အလွယ်တကူ confirm မလုပ်ပေးနိုင်တာဖြစ်တဲ့အတွက်ဒါသူ့ရဲ့အားနည်းချက်လေးဖြစ်ပါတယ်အခုနီလန်းကိုကျွန်တော်တို့အသုံးပြုပြီးတော့မှအခုလိုမျိုးကျွန်တော်တို့စာသားလေးတွေကိုဆက်လက်လေးပေးပြီးတော့ကျွန်တော်တို့ Excel file အနေနဲ့ပြန်ပြီးတော့ပြောင်းလဲခြင်းတယ်ဆိုရင်လည်းရတယ်ဒီတော့ကျွန်တော်တို့ DS table တစ်ခုလုံးကိုကျွန်တော်တို့ဆက်လက်လေးမှတ်ပါမယ်
ပြီးပြီဆိုရင်တော့ဒီ file တွေအားလုံးကျွန်တော်တို့က Excel file အနေနဲ့ကျွန်တော်တို့ပြောင်းလဲမှာဖြစ်တဲ့အတွက် Control C နဲ့ copy လေးကူးခဲ့လိုက်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့က Excel software လေးတစ်ချက်လောက်ဖွင့်မယ်ဒါကကျွန်တော်တို့ဇာတ်တွေကို Excel ထဲမှာပြန်ပြီးတော့မှရေးချင်တယ်ဆိုရင် Excel မှာကျွန်တော်တို့က copy လုပ်ပြီးတော့လဲချလို့ရသွားပြီဆိုတဲ့ပုံစံလေးကိုပြပေးချင်တာဖြစ်ပါတယ်သူ့မှာကျွန်တော်တို့ကကာစာလေးချမယ်အစောနောက်ကကျွန်တော်တို့ Microsoft Word မှာပြောင်းလဲခဲ့တဲ့စာသားလေးတွေကို copy လုပ်ပြီးသွားပြီဆိုတာနဲ့တပြိုင်နက် Control V ကိုနှိပ်ပြီးတော့မှကျွန်တော်တို့ပေးချလိုက်လို့ရပါပြီဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒီရဲ့ Excel ထဲမှာကိုကမှတ်စင်တာလေးတွေပြန်ပြီးတော့မှလှုပ်ချင်လှုပ်လို့ရတယ်အခုဒီမှာဇယားကွက်လေးတွေကျွန်တော်တို့ပုံနေရဲဆိုရင်ကျွန်တော်တို့ select လေးမှတ်ပြီးတော့မှ Control Minus နဲ့ကျွန်တော်တို့ပြန်ပြီးတော့မှ short ခဲ့လိုက်လို့ရတယ် Control Minus နဲ့ပေါ့နော်ပြီးရင်တော့ဇယားကွက်တွေကိုအချုံအချက်လုပ်ပြီးတော့မှကျွန်တော်တို့ပြန်လဲပြီးတော့ပုံမှန်အတိုင်းကျွန်တော်တို့အသုံးပြုလို့ရသွားပြီဖြစ်ပါတယ်ဒီရဲ့နီလန်းကိုအသုံးပြုပြီးတော့မှကျွန်တော်တို့ဓာတ်ပုံဖိုင်ကနေပြီးတော့မှအလွယ်တကူကျွန်တော်တို့စာသားဖိုင်အဖြစ်အလွယ်တကူပြောင်းလို့ရတာဖြစ်တဲ့အတွက်ကိုယ်တိုင်စလုံးတွေကိုတစ်လုံးချင်းလိုက်ပြီးတော့မှရေးမနေရတော့ဘူးဒါကြောင့်ကိုယ့်အတွက်အချိန်တွေလည်းအရန်တက်တာသွားမယ်ပေါ့နော်အလုံးလုံးရတာလည်းပို့ပြီးတော့မှညံဆန်မှုရှိလာမှာဖြစ်ပါတယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့နီလန်လေးကတော့ကျွန်တော်စောစောကပြောခဲ့သလိုပဲ Microsoft Office version 2010 2013သုံးတဲ့သူတွေကတော့ကျွန်တော်တို့အဆင်ပြေမှာမဟုတ်ပါဘူးပေါ့နော်ဒီတော့ကိုယ့်ရဲ့ Microsoft Office version ကဘယ်လောက်သုံးလဲဆိုတာကိုကျွန်တော်တို့သိချင်တယ်ဆိုရင်တော့ file ဆိုတဲ့ထဲကိုဝင်ပါမယ်ပြီးရင်တော့အောက်မှာရှိနေတဲ့ account ဆိုတဲ့ထဲကိုဝင်ကြည့်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီရဲ့နေရာလေးမှာ Office version ဘယ်လောက်သုံးတယ်ဆိုတာလေးကိုကျွန်တော်တို့ကြည့်လို့ရပါတယ်လက်ရှိကျွန်တော်ကတော့ Microsoft Office version ကို2021 version နဲ့ပြပေးတာဖြစ်ပါတယ်2016သုံးတဲ့သူတွေ2019သုံးတဲ့သူတွေလည်းကျွန်တော်တို့လိုက်ပြီးတော့မှပြုလုပ်လို့ရပါတယ်ဒီရဲ့သင်ခန်းစာလေးကတော့ကျွန်တော်တို့ဓာတ်ပုံဖိုင်နဲ့ပြီးတော့မှစာသားဖိုင်အဖြစ်အလွယ်ကူဆုံးနဲ့ပြောင်းလို့ရနိုင်တဲ့နီလန်လေးတွေဖြစ်ပါတယ်ကျွန်တော်နောက်ထပ်သင်ခန်းစာလေးတွေမှာဆိုရင်တော့မြန်မာစာစလုံးတွေပါအလွယ်တကူကောပါလုပ်နိုင်တဲ့နီလန်လေးတွေကိုလည်းကျွန်တော်ထပ်ပြီးတော့မှသင်ကြားပေးသွားပါဦးမယ်အခုဒီရဲ့သင်ခန်းစာလေးမှာတော့အားနည်းချက်ကကျွန်တော်တို့မြန်မာစာစလုံးတွေကိုတော့အလွယ်တကူသူကကွန်ဖာမလုပ်ပေးနိုင်ဘူးပေါ့နော်အင်္ဂလိပ်စာစလုံးတွေကိုတော့အဆင်ပြေပြေနဲ့ကျွန်တော်တို့ပြုလုပ်နိုင်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်တယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်အသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဓာတ်ပုံဖိုင်နဲ့ပြီးတော့မှစာသားဖိုင်အဖြစ်အလွယ်တကူပြောင်းလဲတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုလည်းကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ